ma come ne trovano quei team in America? Sceglia, ma ne sceglie, ma me ne sviluppi e dai, ma le ah, già un po' in Iama, no? Stavo là, guardi, guardi, a mio da, la ne sei lo sciallo, sciallo, ciao, hand, a mio da, da, già, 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 ได้ยาวๆอยู่แล้วก็ไม่จ๋าหนูอ่ะทีโหลอ่ะพี่ว่าละสิมันนี่นูเนี่ยเนี่ยอยู่เกษาบ่เนาะอะไรบ่อ่ะยอมอ่ะยอมอ่ะยอมเอาจริงเลยไปอ่ะเอ้ยมันยังนี่ไม่ทําไมจ๋าเราโชว์ตอนนั้นเฉยๆตาเรามั้ยมันจะลาแกรู้ว่าอะไรเตียมอ่ะจะเนี่ยเฉยๆจ๋าเรามันนี่ๆรู้ว่าทีโหลเฉยๆจ๋าเราโชว์ดิไม่ได้มาเลยอ่ะไปเนี่ยกูเนี่ยมาโหเลยอ่ะเจ๊ดูอ่ะดิไอ้นั่นแล้วหนอมเนี่ยนะเนี่ยแหละเอ้ยบ่ม
တာကျစားတချို့ကြောင့်ဖြားပါဆိုက်ကြည့်တယ်ဟဲ့လုံးကောင်းမဟိုမှာကိုမင်းသားနဲ့မနီးဝင်းရင်တချို့ကြောင့်မန်းရှင်တောက်ခဲကျုပ်လည်းနှုတ်တက်ကြည့်ကြလို့ဆိုင်ရရှိကြမြတစ်မျိုးလုံးတဆွေလို့တက်ရောက်ကတော့ကိုယ့်ရဲ့အမျိုးဆွေတန်ငယ်ချင်းเนาะနောက်ဆုံးပြောရမယ်ဆိုလို့ရှိကိုထားခဲ့ဘူးတဲ့ဒီသားဦးလေးတွေကသာသူကမန်းရှင်နဲ့ခေါ်တာဒီမှာဟေးကိုပညာနဲ့ဟိုကနေဟေးအဲဒီမှာဟာကိုပညာကိုအရန်အားပေးရမော်ကျွဲဘော်ဒီစက်တာကိုသုံးခုယူမာတယ်ကျွဲဘော်ဒီပဲเนาะကိုနော်ကိုရောက်လို့ဒီနေ့ကကိုပညာနဲ့တွေ့ရမယ်ဆိုတော့တကုံအွန်လာတာပေါ့နော်ဟုတ်လား level level လေးမြင်လား level လေးမြင်လားအဲ့လိုလေဆိုရရမကြောက်နဲ့မကြောက်နဲ့နည်းနည်းရေဒီနေ့ပို့ထားရင်ဟာစစနာကမဒီကိုထိုင်းရအချောလေးပေါ့နော်မြန်မာစကားသိမပြောတတ်တဲ့ကောင်းလေးချက်ချောလေးညာညောကိုညာညောကိုညာညီနာညောမောင်လေးစောင်းဟိုကိုမညာကောင်းကြီးကိစ္စပေါ့နော်အဲ့ဒါလေးပေါ့ပြောမှာပြောမှာပြောဟောကြည့်လို့ပြောညာညောညီမီဒါမဲ့ကြတော့ချောစာနာချလေးဆိုတော့အစာရင်ကြက်တာအောင်နော်ရိုက်ခံမယ်အဲ့လိုလေးချွန်လိုက်ပြန်မနီး1ကိုညာ0ဆိုတဲ့ခါကြတော့မင်းတို့အဲ့တော့နုံးနဲ့တင်းတင်းလေးနဲ့နော်အာဒီကိုပညာတို့ about စိတ်တို့အဲ့တော့အဲ့လိုမေးကုန်တာကိုရှိတော့မနီးပေးတော့မှရှိကိုပညာအရာရာမေးတော့ဖုန်းလည်းမေးကုန်လုံးမေးအဲချွေးစီကြတော့ပြန်တာပေါ့နည်းနည်းကြောက်